င်္ဂလာပါဗျာ DV ရဲ့တွဲဆုံမြန်ခံမှာတော့ NLD ရဲ့ပြောရဆိုဝင်ရှိတယ်အငယ်ဦးညံဝင်တဲ့တွဲဆုံမြန်တော့ဖြစ်ပါတယ်နိုင်ငံရေးဆွေးနွေးပွဲမှာပါဝင်တဲ့မူပေါင်းရေးဆွဲဖို့တိုင်းနာပါတီတွေကရေးဆွဲနေလို့ NLD ကလည်းရေးဆွဲဖို့ပြင်ဆင်နေတာဖြစ်ပါတယ်နိုင်ငံရေးမူပေါင်းမှာဘာတွေရေးဆွဲနေလဲဘာတွေလုပ်နေပြီဆိုတာကိုဒီအငယ်ဦးညံဝင်တဲ့တွဲဆုံမြန်တော့ဖြစ်ပါတယ်ဟုတ်ကဲ့ဗျာအငယ်မင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့အခုဒီဒီကရဆဲပြီးတော့ဒီနိုင်ငံရေးဆွေးနွေးပွဲတွေမှာပါဝင်တဲ့မူပေါင်းတွေရေးဆွဲဖို့အတွက်ပေါ့နော်ဒီတိုင်းသားပါတီတွေရတဲ့ဒါတစ်ဖက်မှာရေးဆွဲနေတာရှိရပါတော့အင်္ဂလိုဒီပါတီကလည်းရေးဆွဲဖို့လုပ်နေတယ်ဆိုကြားလိုက်မှာအဲ့ဒီအပိုင်းမှာပဲအချိန်ကြီးရောက်နေတယ်ဆိုတာတစ်ချက်သိချင်ပါလားကျွန်တော်ပထမဆုံးပြောချင်တာကတော့အပြစ်ခရဆဲပြီးနောက်ဆိုတာစကားလုံးရဲ့အဓိပ္ပာယ်ကတမျိုးဖြစ်နေမှာပါကျွန်တော်တို့အပြစ်ခရဆဲရေးအခုတိမပြီးသေးပါဘူးအဲတကားပြီးသွားလို့ရှိရင်နိုင်ငံရေးဆွေးနွေးပွဲမူပေါင်းဆွေးနွေးပွဲရှိမှာပါအခုလုပ်နေကြတာကအလုံးကြိုတင်ပြီးတော့နိုင်ငံရေးဆွေးနွေးပွဲကိုကြိုတင်ပြင်ဆင်ကြတဲ့သဘောပါဟုတ်ကဲ့အင်္ဂလိပ်ဘက်ကရောဒီလိုတိုင်းနာပါတီတွေနဲ့ပူးပေါင်းပါဝင်ရေးမဆွဲဖြစ်တဲ့အကြောင်းရင်းမှာဘာတွေများရှိလို့လဲကျွန်တော်ပထမဆုံးပြောချင်တာကတိုင်းနာပါတီတွေကဘယ်တုန်းကသူတို့ကဒီမူပေါင်းဆွဲဖို့ဘယ်လိုအစည်းအဝေးခေါ်ခဲ့တယ်ဆိုတာကျွန်တော်တို့မသိပါဘူးသူတို့စပြီးဆွဲပြီလို့ဆိုတဲ့ခါကြတော့မှကျွန်တော်သိပါတယ်အဲ့ဒီချိန်ကျွန်တော်တို့ကိုလည်းဖိတ်ပါကျွန်တော်တို့ကတော့စတဲ့ကအစကိုမသိဘဲနဲ့တော့ကျွန်တော်လည်းမသွားခြင်းနောက်တစ်ချောင်းကကျွန်တော်တက်ရောက်ခဲ့တဲ့နိုင်ငံရေးမူပေါင်းဆွေးနွေးပွဲအစမှာအဲ့ဒီခေါင်းစဉ်အောက်ကနေပြီးတော့တက်ရောက်လာတဲ့ပါတီတွေကတီးကြအဖွဲ့တွေဖွဲ့ပြီးတော့ဆွေးနွေးဖို့စီစဉ်ကြတယ်ကျွန်တော်ကပြောခဲ့တယ်အဲ့ဒီမှာလည်းကျွန်တော်တို့မူရင်းခေါင်းစဉ်ကိုအောက်မှာထပ်ပြီးတော့ခေါင်းစဉ်လေးတွေနဲ့ဆက်လုပ်တာမျိုးကိုကျွန်တော်မယုံကြည်ဘူးအဲ့ဒါကြောင့်ကျွန်တော်တို့တော့အဲ့ဒီမှာမပါဘူးဒါကကျွန်တော်တက်ရောက်ခဲ့တဲ့အားနဲ့စတင်ပြီးတော့အခုနောက်ဆုံး NLD ကတော့နိုင်ငံရေးမူပေါင်းနော် political dialogueframework of political dialogue ကိုကြိုတင်ပြင်ဆင်တဲ့အနေနဲ့ကျွန်တော်တို့ဆွေးနွေးပွဲတွေလုပ်ပါအဓိကဘာတွေဆွေးနွေးပွဲလုပ်လဲဆိုတော့ဒီနိုင်ငံရေးဆွေးနွေးပွဲမှာဘယ်သူတွေပါသင့်လဲဘယ်အကြောင်းအရာတွေပါသင့်လဲဆိုတော့အဓိကပါဒီထဲမှာမှပြောနေကြတဲ့ key center ကလည်းပြောတယ်တခြားလူတွေလည်းပြောကြတယ်ဆိုတော့သူတို့ကပြောနေတာက all inclusive ဆိုပြီးပြောတယ်အားလုံးပါဝင်နိုင်ရေးဆိုတာတကယ်လက်တွေ့ကြကြကအားလုံးပါဝင်လို့မအောင်မြင်ပါဘူးအားလုံးပါဝင်တဲ့နိုင်ငံရေးသဘောတရားဒီမိုကရေစီရေးသဘောတရားကိုစားပြုတဲ့ဤနဲ့ဆိုရင်တော့ဖြစ်နိုင်ပါတယ်ကျွန်တော်ဒီကစပြီးတော့စဉ်းစားဖို့လိုပါတယ်အားလုံးပါဝင်ရေးဆိုတတိုင်းပြည်လုံးနိုင်ငံရေးပါတီအားလုံးရဲ့ခေါင်းဆောင်တွေပါရင်တော့မှအခြေအနေအများကြီးကျပါတယ်ဒါစဉ်းစားစရာတွေအများကြီးပါဟုတ်ကျွန်တော်တို့အဖွဲ့ချုပ်အနေနဲ့ကတော့အဲဘယ်သူတွေပါဝင်သင့်တယ်ဘယ်လိုအကြောင်းအရာတွေကအနာဂတ်အရေးကြီးတဲ့အတွက်ပါဝင်သင့်တယ်အကြောင်းအရာနဲ့ပုံပုံဒီလိုရှင်တွဲပြီးတော့ကျွန်တော်ဆွေးနွေးကြပါဟုတ်ကဲ့ဒီ NLD အနေနဲ့ရောဒီ political dialogue ဒီမှာဘယ်လိုမျိုးမှုပေါင်းနဲ့ချင်းကပ်ဖို့ရှိတယ်မြတ် NLD ရဲ့ political dialogue ဘယ်လိုဖြစ်ရမလဲဆိုတာကိုကျွန်တော်ပြောခွင့်မရှိပါဘူးကျွန်တော်တို့ကဆွေးနွေးတော့မှအဆုံးဖြတ်လည်းမရှိပါဘူးဒါမှမဟုတ်ကျွန်တော်အခုနပြောသလိုအဓိကဘာပါမလဲဆိုရင်ဘယ်သူတွေပါတင်လဲဘယ်အကြောင်းအရာတွေပါတင်လဲအဲ့ဒါရွေးချယ်ဖို့အရင်ဆုံးအရေးကြီးပါတယ်ဟုတ်ကဲ့ဒီနိုင်ငံရေးမူပေါင်းတွေချမှတ်ပြီးရင်ဒီနိုင်ငံရေးဆွေးနွေးပွဲတွေလုပ်မယ်ဆိုတော့ဒီနိုင်ငံရေးဆွေးနွေးပွဲတွေကိုဘယ်အချိန်ရောက်တိညွှန်မှန်းထားတာရှိတယ်ညာဒီပါတီအနေနဲ့ရောဘယ်လိုညွှန်မှန်းထားရှိတယ်ညာကျွန်တော်တို့ကတော့မညွှန်မှန်းရဘူးဘာကြောင့်ကျွန်တော်ဒီလိုပြောလဲဆိုကျွန်တော်တို့ဒီတိုင်းပြည်လုံးပြည်ကရက်စဲရေးကို2023ခုဒီဇင်ဘာလထဲမှာဖအားမှာလုံမယ်လို့အများသိကြေညာပြီးပါတယ်အခု2024နှစ်ကုန်လုံးပါအဲ့ဒါကြောင့် ceasefire မရဘဲနဲ့နေညာရေးဆိုတာလည်းဝင်းနေပါသေးတယ်ဒီအစိုးရနေလည်းလည်းကတိုင်းနာနေဒီအပြစ်ကရဆဲဖို့အကြောင်းရင်းမှာဒီအငယ်တို့အနေနဲ့ဘောနော်ဘာတွေများလိုအပ်နေမယ်လို့ထင်တယ်အမှန်တိုင်းပြောရင်ကျွန်တော်တတိကြမသိသို့တော့သဘောတရားအရပြောရင်ကျွန်တော်တို့စကြဲရပြောနေတယ်เนาะဥပမာအဖြစ်เนาะပြည်တော်စုစစ်မှန်သောပြည်တော်စုတနည်းပြောရင် Federal State ထူထောင်မယ်လို့ထူထောင်မှုအတိုင်းအတာအဖွဲ့အစည်းတွေကတောင်းဆိုတယ်
အဖွဲ့ချုပ်ကလည်းဟိုအရင်ကတောင်းဆိုတယ်သဘောတူတယ်အစိုးရကလည်းအခုနောက်ပိုင်းစာနဲ့မဟုတ်ဘဲနဲ့သဘောတူတဲ့သဘောကြီးပြောနေတယ်ဒါပေမဲ့တကယ်လက်တွေ့မှာအဲ့ဒီလိုဖက်ဒရယ်စတိတ်ပေးမယ်ဖက်ဒရယ်စတိတ်ဖြစ်အောင်လုပ်မယ်လို့အမခံတဲ့ကျင်ညာချက်မရှိဘူးအမခံတဲ့ဥပဒေပြဋ္ဌာန်းချက်မရှိဘူးဒါဒီလိုအခြေအနေမှာကျွန်တော်တို့ဟို ဘာလို့အဲ့လဲဆိုရင်အဲ့ဒီလိုတိုင်းရင်းသားတွေလိုချင်တဲ့ဟာဒီဘက်ကလည်းပြင်းမယ်ဆိုတဲ့ဟာအာမခံရှိရှိလို့တော့ဒါဘာကိုပြောတာလဲဆိုတော့ယုံကြည်မှုတည်ဆောက်ယုံကြည်မှုနှစ်ဖက်တည်ဆောက်လို့ရမှာပဲငြိမ်းချမ်းရေးဆိုတာဖြစ်နိုင်ပါမယုံကြည်မခြင်းမဖြစ်နိုင်တော့ပါဘူးစီဆွာရပြင်းငြိမ်းချမ်းရေးဆွေးနွေးမှာငြိမ်းချမ်းရေးဆွေးနွေးလို့ရှိရင်နောက်ဆုံးတတ်တရားတတ်တရားဖြစ်ရမှာဒ
推的推广我们家的嘛信念嘛。你个也是那么土一万亿，人家也目光说明，比人家也心里会这么知道，人家也目光阿罗那么土会偏向么知道，人家六八零年我单一八零年目光就心里上面多细的，可能没有那起码八一多年。来西嘛，咱们说把地砖顺利了，那建西吧，比西西古老来顺利。老土话，咱们说也单一那十三亿搞不定，年年了咯。拉线，咱们说思维西吧，阿弟思维来嘛，第二第三代的，阿爹让爸爸，阿爹娘不来来西嘛。那从这节的苦差过太过，都那都难挨呀，哪来木西吧，过夜去吧，哪来木木西吧呢？顺利过的呀，都得木木样来嘛。对，你那些嘛，你训练你的目光力不孬，但那巴黎的训练你的，你那个巴黎的巴黎兵训练你不孬，就巴黎兵的目光力比你的目光加的不孬，就还是没。还有，你目光一些的不嘛，你俺你呢不如没有面那面，可能手臂一些嘛，他高么啦，都底下的一些嘛高么啦是吧？不如。咱那路的目光呢，不都目光外边，但是比较差了。咱那路的车间，啊，高中吧来说训练路也吧，路的呀。巴黎的呀，但是呢，年年也，提到说起年年也，年年也大牌表演家，大牌表演的这苦钱嘛，哎，大家的，啊，吃的啊，地皮多少钱呀？这苦地都不帮压嘛吧，各不帮忙嘞，都不帮忙嘞，这表演都不压吧，这苦我吃的表演都落我嘛吧，哎咯，把文的把文带的留的把没，撇点撇带的，吃的那个吃的的西啊没，他的呀。就那时候，那老奶奶比我们咯，这个老爷们当领着的给啥的。我讲呀，我奶奶也木搞一些了，不得比较咯。那个奶奶老聪明的，他们平时搞点事情。奶奶也木搞我，我孙那个孙女来了，就那路我干过吧。都说老孙年年一孙女会，我做下来看家人咯，木搞都好不稀罕嘛吧。阿龙你奶奶阿龙都我住的，但你单子的就是没。目光越强了。